hairstyle ကိုပုံစံထားရတာမကြိုက်ပဲနဲ့အများတန်းအသေးဆန်အပြောင်းလဲလုပ်နေရတာမှကြိုက်တယ်ဆိုတော့ညီကိုတွေအတွက်ကိုကျွန်တော်ဒီဗီဒီယိုလေးမှာပြောပြပေးသွားမှာဖြစ်ပါတယ်။အားလုံးမင်္ဂလာပါ။ကျွန်တော်ကတော့ Jeff Lane Baba Show ကဖြိုးကျော်သူပါ။ကျွန်တော်ရဲ့ Facebook Page နဲ့ YouTube Channel လေးကို Like Subscribe မလုပ်ရသေးတဲ့မိတ်ဆွေတွေညီကိုတွေအနေနဲ့ Like Subscribe လေးနဲ့အားပေးကူညီသွားဖို့တောင်းဆိုပါရစေ။ညီကိုတို့အားလုံးသိကြတဲ့အတိုင်းပဲလူတယောက်မှာသူနဲ့ live pattern တော်တဲ့ hairstyle တစ်ခုဆိုတာကလူတိုင်းမှာရှိတာပြီးသားဖြစ်တယ်။သို့ပေမဲ့ hairstyle ကိုအသစ်ဆန်အပြောင်းလဲအမြဲလုပ်ချင်တဲ့ညီကိုရဲ့အနေနဲ့ကြတော့သူတို့ကသူတို့နဲ့ live pattern ကတစ်ခုဆိုတာရှိပေမဲ့လည်းသူတို့ကအဲ့ဒီကကိုပဲပုံတည်အမြဲတမ်းမထားခြင်း။ဥပမာပြကောက်ရာကနေဖြောင်းကြည့်မယ်။ဖြောင်းရာကနေကောက်ကြည့်မယ်။လဲနေရာကနေထောင်ကြည့်မယ်။ထောင်နေရာကနေလဲကြည့်မယ်။စရှိသဖြင့်ပေါ့နော်အဲ့လိုမျိုးမျိုးလုပ်ကြည့်ချင်ကြရတယ်ပေါ့။ဒါကလည်းလူငယ်တဘာဝငယ်တုန်းရွယ်တုန်းပဲလုံးလုံးပြောင်းလဲလို့ကောင်းတဲ့အရာဆိုတော့လုပ်ကြည့်တင်တယ်လှုပ်လေလှုပ်တင်တယ်ကျွန်တော်ဆိုလဲအလိုအပြောင်းလဲတွေကိုအများရန် hairstyle ကိုလုပ်ကြည့်ရှင်တဲ့လူတယောက်ဖြစ်တော့အချင်းချင်းအဲ့လိုမျိုးစိတ်ရှိတဲ့လူချင်းချင်းကိုရင်းစားတယ်နားလေတယ်ပေါ့အဲ့လိုမျိုးကိုကကိုနဲ့လဲလဲမလဲလိုက်အပြောင်းလဲကိုအသစ်ဆန်ကိုကြိုက်လို့ပြောင်းလဲပြီးပြီဆိုရင်တော့ပုံဝင်ချင်းရဲ့မျက်လုံးတွေအပြစ်တင်တဲ့စကားတွေကိုလုံးဝ I don't care ဆိုတဲ့ပုံစံမျိုးနဲ့ကိုကိုယုံကြည်မှုရှိရှိနဲ့နေပါဗျဒါဆိုရင်တော့ယုံကြည်မှုရှိလို့ရှိရင်တောင်ကြီးကိုတောင်ရွှေ့နိုင်တယ်ဆိုတဲ့စကားအတိုင်းပဲယုံကြည်မှုရှိရင်ကိုပြောင်းလဲလိုက်ပုံစံနဲ့ကိုနဲ့အဝင်ကွင်းကျဖြစ်သွားပါလိမ့်မယ်။ဒါကြောင့်ပတ်ဝန်းကျင်ရဲ့ဇလိကောမှာပတ်လက်မမျောရအောင်ညီကိုတို့အနေနဲ့ကိုယ့်ကိုယုံကြည်မှုရှိရှိနေဖို့ဒီဗီဒီယိုလေးကနေကျွန်တော်ပြောပြပေးလိုက်ခြင်းဖြစ်ပါတယ်။ညီကိုတို့အနေနဲ့ဘယ်လို hairstyle မျိုးတွေဘယ်လိုပြောင်းလဲမျိုးတွေကိုပြုလုပ်ရတာကြိုက်လဲဆိုတော့အောက်ကကွန်မန့်မှာဝင်ရောက်ဆွေးနွေးပေးသွားလို့ရပါတယ်။ကျွန်တော်ရဲ့ page နဲ့ YouTube channel လေးကိုလည်း like subscribe လေးနဲ့အားပေးကူညီသွားလို့ရပါတယ်။အဆုံးထိကြည့်ရှုပေးကြတဲ့တယောက်ချင်းဒီတိုင်းအားလုံးကျေးဇူးအများကြီးတင်ပါတယ်။နောက်ဗီဒီယိုတွေမှာပြန်တွေ့ပါမယ်ဗျ။